မင်္ဂလာပါခင်ဗျာကျွန်တော်ရော်နေဆန်းရမှာကျွန်တော်ဆရာတော်ကောင်းမင်းမြန်မာပြန်ပေးထားတဲ့စံပြောင်းနေမိသားစုဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း14ပါစာအုပ်ရဲ့အခန်း3ခွေးလန်းအခန်း1ပြောင်မြောက်တဲ့လူသမိုင်းထဲမှာခွေးတန်တာကြီးတွေခွေးမှန့်ညံတွေတလောက်အများကြီးရောပြွန်နေကြတာပဲမုံးပွဲကောင်းတဲ့ခွေးလေးစားပွဲကောင်းတဲ့ခွေးကြောက်ပွဲကောင်းတဲ့ခွေးတနာပွဲကောင်းတဲ့ခွေးဖိုးဖိုးနဲ့အဖေဟာသူတို့ဘဝရဲ့လမ်းစုံလမ်းကွာမှာတွေ့ဝေနေကြရာပေါင်းများစွာသောခွေးတွေဟာအိမ်ကခွေးနက်ခွေးစိမ်းခွေးနီတို့ရဲ့ဥဆောင်မှုနဲ့ရွာတောင်ဘက်စံပြောင်းတောထဲကလူသက်ကွင်းပေါ်မှာဖြူဖြော့ဖြော့လမ်းကလေးတွေတစ်ချောင်းပြီးတစ်ချောင်းပေါ်လာအောင်သူတို့ခြေချောင်းမမကြီးတွေနဲ့နင်းခြေဖောက်လုံနေကြတယ်။အိမ်မှာငကိုကခွေးငါးကောင်မွေးထားတာ။အဲ့ဒီထဲကလောကရံမျိုးစုံကြုံဘူးတဲ့ခွေးဝါနှစ်ကောင်ဟာကျွန်တော်အဖေသုံးနှစ်သားအရွယ်မှာပဲနှစ်ကောင်စလုံးတစ်ပြိုင်တည်းတည်သွားခဲ့ကြတယ်။ခွေးအုပ်ကြီးကိုဥဆောင်ပြီးလူသက်ကွင်းနဲ့အစွမ်းပြနေကြတဲ့ခွေးနက်ခွေးစိမ်းခွေးနီတို့ဆိုတာလေအဲ့ဒီအချိန်မှာအသက်15နှစ်ပြည့်လို့နီးနေကြပြီ15နှစ်ဆိုတဲ့အသက်အရွယ်ဟာလူတွေအဖို့မှာလူငယ်အရွယ်လို့ဆိုနိုင်သေးပေမဲ့ခွေးတွေအဖို့မှာတော့ဒီအသက်အရွယ်ဟာယုံမှားခြင်းကင်းရမယ့်အရွယ်အသက်ကြီးပိုင်းစီချင်းကပ်နေပါပြီလူသက်ပွဲကြီးနောက်ပိုင်းနေ့ရက်တွေမှာသွေးမဲတွေဟာဖို့ဖို့တို့အဖေတို့ရဲ့မင်းရည်မြကူတားထိတ်ချုံခိုတိုက်ပွဲတုန်းကနှလုံးသားထဲထွင်းထုခန့်နှစ်ခဲ့တဲ့နာကျင်ခံခတ်ဖွယ်မှတ်ဉာဏ်တွေကိုအကျဉ်းနာမဲ့စွာဖုံးအုပ်ပစ်ခဲ့တယ်။ရဲရဲနေတဲ့နေလုံးကြီးကိုတိမ်မဲတွေဖုံးကွယ်သွားသလိုပါပဲ။ဒါပေမဲ့ကျွန်တော်ဖော်ဖွားအပေါ်အဖေရဲ့လွမ်းစိတ်တွေဟာနေရောင်ကြီးလိုပဲတိမ်တွေကြားထဲကနေထိုးပေါက်ဖြားထွက်လာနေခဲ့တယ်။တိမ်မဲဖုံးခံရတဲ့နေလုံးကြီးဟာအလွန်တရာကိုမှနာကျင်ခံခတ်နေမှာသိကြတယ်။တိမ်တွေကြားကထိုးပေါက်ဖြားထွက်လာတဲ့နေရောင်ခြည်တွေကြောင့်ကျွန်တော်ရတတ်မအေးဖြစ်မိတယ်။လူသေးကောင်လာစားကြတဲ့ခွေးယူတွေနဲ့အပြင်းအထန်တိုက်ပွဲဝင်ခဲ့စဉ်အဖေဖြစ်ပေါ်ခံစားလာခဲ့တဲ့ဖောဖွားအပေါ်လွမ်းစိတ်တွေကကျွန်တော်ကိုခိုကိုးရမဲ့တဲ့ခွေးတစ်ကောင်ပေါ်မှာတာလို့ထိတ်လန့်မိစေခဲ့ပါဗါး။1939ခုနှစ်လမ်းမုံပွဲတော်ညလူသက်ပွဲကြီးဟာကျွန်တော်တို့တရွာလုံးကိုမျိုးပြုတ်လို့နေပါတတ်ဖြတ်ပစ်ခဲ့တယ်လို့ကျွန်တော်တို့ရွာတွေကခွေးပေါင်းရာချီကိုလည်းတကယ်ခိုကိုရမယ့်ခွေးတွေအမှန်ဖြစ်လာစေခဲ့ပါတယ်။သွေးညှိနှံရလို့လူသေးကောင်လာစားကြတဲ့ဟိုခွေးတွေကိုဖို့ဖို့ကတနက်နဲ့တရက်ဆက်ပစ်ခတ်ခဲ့တယ်။သူ့လက်ထဲကမော်စာပစ္စတိုဟာတတိုင်းတိုင်းမြည်လျက်အပူငွေ့တရှဲရှဲထွက်လာနေခဲ့တယ်။နှင်းလို့ဖြူဖွေးရေခဲလို့အေးမြတဲ့လမ်းမုံပွဲတော်နေ့လားပြေဝန်းကြီးအောင်မှာတနက်ပြောင်းကနီးညိုရောင်ထလိုနေတယ်။အပြင်းအထန်တိုက်ပွဲဖြစ်ပွားပြီးနောက်ဖြူစွတ်ကြေကွဲဖွဲလာရောက်အောက်ကစံပြောင်းတော်ဟာအထူးသဖြင့်ကိုတိတ်ဆိတ်ငြိမ်သက်နေခဲ့တယ်။ရွာထဲမှာတော့မိကတဟုံဟုံတောက်လောင်နေစေ။နှိမ့်ဆင်းလာတဲ့ကောင်းကင်ကိုတောင်တက်ဟန့်နေလို့လေပြင်းတဲကတကွန်ပမာတစ်ဖြက်ဖြက်မြည်လျက်။ဂျပန်စစ်တပ်နဲ့ဂျပန်အလိုတော်ရှိစစ်တပ်တို့ဟာရွာကိုသိမ်းပိုက်ပြီးတဲ့နောက်တအိမ်မကျန်တရွာလုံးကိုမီးတင်ရှို့ပြီးရွာမြောက်ဖက်ထွက်ပေါက်ကနေပြန်ထွက်သွားကြတယ်။အဲ့ဒါကလွန်ခဲ့တဲ့3နာရီကဖြစ်ရက်။အဲ့ဒီတုန်းကဖို့ဖို့ဟာလွန်ခဲ့တဲ့9ရက်တုန်းကရခဲ့တဲ့ညာလက်မောင်းတံရဟပြဲလာလို့လက်တချောင်းလုံးလုံးဝမလှုပ်နိုင်တော့ဘူးသူ့တံရကိုအဖေကကြက်စီးပေးတယ်ချစ်ချစ်တော့ပူနေအောင်ပြစ်ခတ်ထားတဲ့ဖို့ဖို့ရဲ့တနတ်ဟာစံပြောင်းပင်ရင်ကဆူဆွတ်တဲ့မြေသားနဲ့ပေါ်မှာတရှဲရှဲမြည်နေစေလက်မောင်းကိုကြက်စီးပြီးတဲ့အခါဖို့ဖို့ကမြေကြီးပေါ်မှာထိုင်ရင်ဂျပန်စစ်မြင်းတွေရဲ့တဟီဟီအော်တန်ကိုနားဆွင့်နေခဲ့တယ်မြင်းခွာတံကလေစင်နှမောင်းဝှေ့နေတယ်လို့မြေဟီးလျက်ရွာတွေကနေရွာမြောက်ပိုင်းစီတဖြည်းဖြည်းစုစည်းသွားပြီးနောက်ဆုံးမှာအမြောက်ထန်းတဲ့လားတွေရဲ့ပျောက်ပေါက်အော်တန်တွေနဲ့အတူအလိုတော်ကြီးစစ်သားတွေရဲ့နွမ်းလျှနေတဲ့ခြေတံတွေနဲ့အတူရွာမြောက်ဖက်ကငိမ့်ချမ်းတဲ့စံပြောင်းတော်တွေပျောက်ကွယ်သွားတော့တယ်ငုတ်တုတ်ထိုင်းနေတဲ့ဖို့ဖို့ဘေးမှာအဖေကမတ်တက်ရရင်ဂျပန်မြင်းတွေရဲ့ခွာတံကိုအားဆိုင်နားဆွင့်နေခဲ့တယ်နေ့လေတုန်းကပဲရှစ်တက်တဲကနေဒုံဆိုင်လာတဲ့မီလီယံနေအောင်တင်ပေါ်မြင်းကြောင့်သူ့မှာသွေးပြတ်မတ်တက်ဖြစ်ခဲ့ရသေးတယ်သူ့ခေါင်းတက်တဲ့ကိုပေါက်ချလာတဲ့မျက်နှာသစ်စလုံးအရွယ်တင်ပေါ်မြင်းခွာကြီးဟာသူ့တိစိတ်ရဲ့အတွင်းနှက်ပိုင်းတနေရာမှာလေးကိုင်းတံလျှက်စည်းတစ်စင်းပမာလင်းလက်လာခဲ့တယ်။အဖေလည်းအဖတစ်ချက်တပြီးလက်အစုံနဲ့ခေါင်းကိုအုပ်ကစံပြောင်းပင်တွေကြားထဲစောင့်ချောင့်ထိုင်ချလိုက်တော့တယ်။မြင်းဝမ်းပိုက်ကသေးစော်ချွေးစော်ပြင်းပြင်းကြီးတွေဟာမြင်းကိုကနေဝှေ့လိုက်တဲ့လေးပွေအားကိုနဲ့အဖေရဲ့ဦးခေါင်းအပါဝင်တကိုယ်လုံးကိုတုပ်လိမ့်ပစ်လိုက်တယ်။အနံ့ကတော်တော်နဲ့မပြေနိုင်
邓伯明也穿进的看到过几年温度路三江边原来当月庙上贴狗呢。因买不买不愿你爷的三江水里一配高毛狗目的不嘛追加拉加皮你用三江水里年纪不嘛得拿配高爪变接狗呢。一配来三江找的不乐来你的泡泡面那波三江水里追加拉开不的一配狗变变奥美拉美的。龙哥的可能一个三表女孩没大没得没见得不三表子女孩就那对也弄地多呢偷税看铁路追加给家了摩地女路表来这么好地呗摩拍不嘛努力你给的嘞婆婆也没说这些哈他的对样飘飘弄看飘送家来干的可有公不嘛多飘飘的不会来路你嘞多宝个身份的陪到八年的三表女巧色可能事业到位留下来面关哈一批面试的，撇开那包拉皮，撇开那边表多嘞。库那个东山边多的登报面积，开开几座边来了嘞。年老嘛，拿钱看开说，勇敢的家下来三表女看面，这丘就别，这丘闺女多家的路，这丘来边来偷买拉家皮，上古亚的来了嘛，我偏没路，一千他那家的路开开动的。登报面也一得边边修那亚路，完事拉嘞，那扛包呢？乖按你的阿等你要弄看图图路过阿陪面来呀的。亲亲你的阿庙对哈没那你要开他的但是多的个也漂配的多家的个也搬脱拉比也没几的阿弄看嘛这细细骗你的。三表被女宝个轮身拉的阿漂梦女叫对宝你看呀面也三三骗路。这个龙阿要到你的面貌嘛细拉的阿等硬硬又漂漂这般是他上他的雷到奥托个雷个三表男女家的没地没大偷偷逃逃。一边你拉开人对三表女的都过没娘没大养男的给东带你给偷谁你给。有说的时候杀手说让表你给家路看呀没事的没力。既然啦都来爱的三表女的松松提昂谋的松松提昂杀手你老婆。都面那拉拉过三表女的但压力不得不皮昂养男给家了。三表男女个都跟着大姐呢，多大的去考察你了？阿陪面来呀嘞！这丘三表女个有点的钱没漏白，我讲你第一个呢别漏，你看。这丘三表女个第一个呢没变，干肉多的阿男女哈，有点他妈对浪吃力熬泥路呢。这丘三表女家罗，松松到表表母呢，大口也不是来顿烟皮，大多他妈干你嘞，够你酒的腿不嘛？大呢都脑边乌毛拉给家嘞。大姐呢月里这般是他脑袋的盘谁得来了陪面来呀嘞。陪来谁喵喵面面那个都没加入了加倍撇的。别对的累积呢撇的路算上加对的累积呢来撇的。不让你别说呢请别提来的。明明谁对的谁的红土别来你的年夜那铺过表可能得满多嘞。年里级来没多嘞。七一送二楼兄弟也都套家。你当那个能看你的车人难比吗来宾啊你当那波来等来上家了嘞。你某个这般是大嘞王跟你表家。跟着他跟他的来来就多了钱耶。来提个他六家多了就能陪你来呀嘞。都来那年纪呢上面中啊就可能一旦你比因此来干的穷面嘞没你娘嘞有的枪偷跑出来嘞。第一枪轮来拉开的来就啊中间单中中间单中那段嘞。因此来讲呢，油拖拖拉拉着嘛，对么拖地步，配配漂亮的油缸那边，一色色灯盏霓虹闪亮的来你的了。特别没么价格嘛呗，但也看你轻轻你的对里洗脱拉嘞，对洗脏个没泥步，棉来内来灯来内来偏的路，这边阿偏表扬人，得了是拖包拉皮，得了是边表多嘞，你你爷爷吃的低开牛奶深度内嘞，都吃的怕个棉被奥马比那边。真的怕个面刚细嘛，跨裂细腻喽，切那怕哈，当街的苦奶奶撇地你嘞，阿皮阿多个哩暗暗等你嘞。汤毛看伢嘞，等毛面子呢，面子得大几个，得老软软的阿表奶奶来买喽，都天么他没不过。婆婆个三两百元家来个呢，光光光光出来皮，都关喽，可多多考来的。阿皮嘞，细路小说没得他来皮，只能婆婆个进你个嘞。这本面的个三江多那台个呢，雷声那忙都不会带开那边呢。表演的面单那包，面跨瑞年轻人的，太慢慢一段呢，
စံပြောင်းတွေကျိုးပြတ်သွားတဲ့ကြည်လွန်လွန်အတန်တို့တိတိတတ်တာခြားနာလျက်ရောပြွန်သွားကြတယ်။မြင်းစည်းတက်သားတွေဟာဥတီယာမဲ့ရှောက်တိုးနေကြတာ။ကျွန်တော်ဖိုးဖိုးနဲ့အဖေရဲ့လက်ဖြောင့်ထားတဲ့ချောင်းမြောင်းပြက်ခတ်မှုတံကိုခံရလို့ဒင်းတို့တို့တွေအတော်ကလေးဒေါသထွက်နေကြတယ်။ဒါကြောင့်မို့လဲကြံ့ကြံ့ခံခုခံနေတဲ့ရွာအပေါ်ထိုးစစ်ကိုမဖြစ်မနေခਿੱတရက်နာလိုက်ရပြီးစံပြောင်းတော်တဲ့ကွန်ရက်ဖြန့်ကတိုက်စစ်ဆင်လာရပြန်တာပေါ့။ဖိုးဖိုးကအဖေကိုဖတ်ထားလျက်မြေသားနတ်ပေါ်မှာပြပြဝင့်မှောက်နေခဲ့တယ်။တင်မောမြင်းတွေရဲ့ရင်အုပ်ကြွက်သားတောင်းတောင်ကြီးတွေနဲ့အေယာမတန်ခွာကြီးတွေသူတို့ရှေ့ကနေတဝုံဝုံဖြတ်သွားတယ်။နင်းချေခံရတဲ့မြေသားနတ်တွေနာကျင်စွာအော်ညီးလျက်စံပြောင်းပင်တွေလည်းရိမ့်နှွဲလို့သာတက်နိုင်တော့တယ်။မြေပြင်တခွင်နီးရွှေရောင်စံပြောင်းစီတွေပြန့်ကျဲလို့တန်ခွာရာတွေထဲမှာစံပြောင်းစီတွေပြည့်လို့မြင့်တက်ဖြတ်သွားတော့မှစံပြောင်းတွေလည်းရိမ့်ညွေရာကတဖြည်းဖြည်းပြန်ငြိမ်လာကြတယ်။ဖိုးဖိုးမတ်တက်ထလာတယ်။အဖေမြေကြီးပေါ်ကပြန်ထလာတဲ့အခါမြေသားနဲ့ထဲခြိုက်ဝင်နေတဲ့မိမိရဲ့ဒူးခွက်ရာကိုမြင်ရတော့မှခုနကဖိုးဖိုးသူ့ကိုဖိထားတဲ့အားဘလောက်ကြီးမှန်းတိခဲ့ရတယ်။ဟိုဂျပန်မြင်းစည်းတက်သားကမသေးသေးဘူး။ချွန်မြတဲ့နာကျင်မှုတွေကနေနိုးထလာပြီးမကြိုးတဲ့လက်တစ်ဖက်နဲ့မြေကြီးကိုထောက်လျက်အစစ်ပြုတ်သွားတယ်လို့ထင်ရတဲ့ခြေတစ်ဖက်ကိုမြင်းကောင်းပေါ်ကနေမနိုင်မနှင်းပြန်ဆွဲယူနေတယ်။သူနဲ့မဆိုင်တော့ဘူးလို့ထင်ရတဲ့ခြေတော်ကိုဆွဲယူနေစဉ်ဟော့ဟဲတံတွေခတ်တိုးတိုးထွက်လာတယ်။ဂျပန်မြင်းစည်းတက်သားရဲ့နှစ်ဖူးကချွေးသေးချွေးပေါက်တွေထွက်လာတာကိုအဖေမြင်လိုက်ရတယ်။ချွေးတွေကအဲ့ဒီဂျပန်မျက်နှာပေါ်မှာပေးကျန်နေတဲ့မြေသားနှက်တွေနဲ့ရန်ခိုးတွေကိုတိုက်စားဆေးကြောပေးနေလို့ဖြူရော်ရော်မျက်နှာအရည်ပြားတွေတကြောင်ပြီးတကြောင်ပေါ်လာတော့တယ်။တင်ပေါ်မြင်းလည်းမသေးသေးဘူး။သူ့လေပင်ကစပယ်ကြီးမွေပမာလူးလွန့်လျက်ညာစိမ်းရောင်မျက်လုံးဟာသူနဲ့တစိမ်းတရံဆန်ဖြစ်တဲ့ကောင်းမိတုံးပေတိုက်နယ်ရဲ့ကောင်းခင်နဲ့နေလုံးတို့ကိုကြည်ကွဲစွာကြည်လို့နေလျက်ဂျပန်မြင်းစည်းတက်သားတအောင်နားနေပြီးမှမြင်းဝမ်းပိုက်အောင်မှပြည်နေတဲ့ခြေတစ်ဖက်ကိုအားနဲ့ဆွဲထုတ်နေပြန်တယ်ဖိုးဖိုးကရှေ့တက်သွားပြီးသူ့ခြေထောက်ကိုကူဆွဲထုတ်ပေးလိုက်တယ်ပြီးတော့မှသူ့ကိုဂုတ်ပိုးကနေဆွဲထုတ်လိုက်တယ်ဂျပန်မြင်းစည်းတက်သားဟာခြေနှစ်ဖက်စလုံးအားမရှိတော့ပဲသူ့တကိုယ်လုံးရဲ့အလေးချိန်ဟာဖို့ဖို့လက်ပေါ်မှာကြာရောက်နေခဲ့တယ်။ဖို့ဖို့လက်လွတ်လိုက်တာနဲ့သူလည်းပါခွေရင်ဖြစ်လို့ညကြီးပေါ်ပုံလဲကျသွားတယ်။ဖို့ဖို့ကပြောင်လက်နေတဲ့ကင်တိုဓာကြီးကိုကောက်ကင်ပြီးစံပြောင်းတဒန်းကိုတစောင်းခုတ်ချပြီးတဖန်တစောင်းပင့်ခုတ်လိုက်တာစံပြောင်းအပင်20ကျော်တိကနဲ့ပြတ်သွားလို့ရေတက်တိတ်မများတဲ့စံပြောင်းရိုးတံတွေညကြီးပေါ်မှာမတ်မတ်ကြီးကျန်နေခဲ့ကြတယ်။ဖို့ဖို့ကဂျပန်မြင်းစည်းတပ်သားရဲ့ဖြောင့်ဆင်းတဲ့နှာတံဖြူဖြူကိုကင်တိုဓာရဲ့ထက်မြတဲ့ဓာသွားနဲ့တိတ်ထားလျက်အတန်ခတ်အုပ်အုပ်ပြောလိုက်တယ်မိစားကနင်မန်ထောင်အောင်နေကွာဂျပန်စစ်သားရဲ့မဲနှက်တဲ့မျက်လုံးပြူးကြီးအစုံဟာတစ်ဖက်ဖြက်လှုပ်ရှားလျက်ပါးစပ်ကလည်းဘလုံးပထွေးစကလုံးတွေတတိတန်းကြီးထွက်လာတယ်သူတောင်းပန်နေမှအဖေသိလိုက်တယ်သူကတုံရင်နေတဲ့လက်အကောင်နဲ့အိတ်ကက်ထဲကနေခေါက်အိတ်တစ်လုံးထုတ်ပြီးကျွန်တော်ဖိုးဖိုးကိုလှမ်းပေးလိုက်တယ်ជីလီကူလူဝူလူဝါလာအဖေလည်းအနာတိုးသွားကြည့်လိုက်တာအဲဟုတ်ခောက်အိတ်ထဲမှာရောင်စုံချေထားတဲ့ဓာတ်ပုံတစ်ပုံထည့်ထားတာကိုတွေ့လိုက်ရတယ်။ဓာတ်ပုံထဲမှာလက်မောင်းဖြူဖြူကလေးလှစ်ပြထားတဲ့ငငယ်ချောချောအမျိုးသမီးတယောက်ဝဝကစ်ကစ်သားကလေးတယောက်ကိုပွေ့ချီထားတယ်။ကလေးငယ်နဲ့အမျိုးသမီးတို့ရဲ့မျက်နှာပေါ်မှာနူးညံ့တိမ်မွေ့တဲ့အပြုံးရိပ်ကိုယ်စီနဲ့ဒါနဲ့မိမလားဖို့ဖို့မေးလိုက်တယ်။ဝူလီဝါလာကြီးလီကူလူဒါနဲ့သားလားဖို့ဖို့မေးလိုက်တယ်ဟူလာကြီးရာကျူးကြီးရှိချီအဖေကအနားပိုတိုးပြီးတော့အဲဟိုအပြုံးချို့ချို့အမျိုးသမီးနဲ့ဥတူတူချစ်စရာကောင်းတဲ့ကလေးငယ်တို့ကိုကြည်နေခဲ့တယ်ခွေးမသာနင်ကငါ့ကိုဒါပြပြီးစိတ်ပျော့လာအောင်လုပ်ချင်လို့လားဖို့ဖို့ကခေါက်အိတ်ကိုအားနဲ့လွှင့်ပြလိုက်တာခေါက်အိတ်လည်းနေရောင်ထဲမှာလိပ်ပြတကောင်လို့ပြန်တက်သွားပြီးနေရောင်အောက်မှာပဲပြန်ကျလာတယ်ဖို့ဖို့ကဓာပြန်ရုပ်ပြီးပြုတ်ကျလာတဲ့ခေါက်အိတ်ကိုပိုးဆိုးပတ်ဆက်ခုတ်ပိုင်းပြလိုက်တာသားတော်ကလည်းအလင်းတစ်ချောင်းပြက်လာပြီးခောက်အိတ်လည်းတစ်ချက်ခုံကနှစ်ပိုင်းပြက်လို့အဖေခြေထောက်ရှိကိုပြုတ်ကျလာခဲ့တယ်။အဖေမျက်လုံးထဲမှာအမှောင်ကျသွားတယ်။တကိုယ်လုံးအနှံ့တိတ်ကနေအေးဆက်လာတယ်။စုံမိတ်ထားတဲ့အဖေမျက်လုံးထဲကိုအစိမ်းရောင်နဲ့အနီရောင်အလင်းတန်းတွေထိုးလာတယ်။အဖေရင်ထဲအတိုင်းမသိနာကျင်လာခဲ့တယ်။ကျင်းသေးပေါင်းနှစ်ပိုင်းပြက်နေပြီဖြစ်တဲ့လှပတိမ်မွေ့တဲ့အမျိုးသမီးနဲ့အပြစ်မဲ့တဲ့ကလေးငယ်တို့ကိုသူမျက်လုံးဖွင့်မကြည့်ဝင်ဘူး။ဂျပန်မြင်းစည်းတက်သားဟာအဖေခြေထောက်ရှိကိုခက်ခဲကြီးစွာစိတ်လောကြီးစွာတွားတွားတက်လာပြီးကင်တိုဓာနဲ့နှစ်ပိုင်းခုတ်ခံထားရတဲ့ခေါက်အိတ်ကိုဒ
ဒဏ်ရာရမထားပေမဲ့တုံရင်နေပြီးဖြစ်တဲ့လက်နဲ့ဆက်ခနဲလူယူလိုက်တယ်။သူကတော့ဒဏ်ရာရထားတဲ့လက်ကိုအသုံးပြုချင်ပါပါ။ဒါပေမဲ့အဲ့ဒီလက်ကသူ့ပခုံးပေါ်မှာသာချိတ်နေတော့တာ။သူ့အမိန့်ကိုမနာခံတော့ဘူးလေ။သွေးစင်းရှင်ရှင်တွေကဝါချင်းချင်းလက်ထိတ်ကနေတောက်တောက်ကြ။သူကစုပ်ပြဲသွားတဲ့ဇနီးတွေနဲ့သားငယ်ကိုလက်တစ်ဖက်သေးနဲ့ကိုယ့်ရုပ်ကာယပြန်ဆက်ရင်၆ကက်ကက်နှုတ်ခမ်းဟာတဆက်ဆက်တုံရင်လျက်တကက်ကက်မြင်နေတဲ့သွားခိုက်တန်ကြားတွေကနေအပိုင်းပိုင်းအဆဆစကလုံးတွေညှစ်ထွက်လာတယ်။အာယာဝါထုလူဟိုချာဟိုက်ဦးသူ့ရဲ့ညစ်ပေနေတဲ့အကြောင်းမျက်နှာပါပြင်ထက်ကိုကြည်လင်တောက်ပါတဲ့မျက်ရည်နှစ်ကြောင်းစီးကြလာတယ်။သူကဓာတ်ပုံကိုနှုတ်ခမ်းပေါ်တင်ကနန်းရှုပ်ရင်လေချောင်းထဲကနေထူလူထူလူနဲ့မြည်လို့နေတယ်။တရိတ်ဆန်ကောင်မအေးယိုနေလဲမျက်ရည်ကြာကြသလားနေကကို့မိမနဲ့ကလေးကိုနန်းတက်သေးရင်ဘာဖြစ်လို့ငါတို့မိမတွေနဲ့ကလေးတွေကိုတတ်ရသေးတယ်လဲ။နှစ်မျက်လုံးတွေကနေဒီတောက်သေးဆက်တွေညှစ်ထုတ်ပြတာနဲ့ငါကနှင်းကိုမတတ်တော့ဘူးလို့များထင်နေလား။ဖိုးဖိုးကအကျယ်ကြီးအော်လျက်ငွေရောင်ဖိတ်ဖိတ်တောက်နေတဲ့ဂျပန်ကင်တိုသားကြီးကိုကင်မြောက်လိုက်တယ်။အဖေကျွန်တော်အဖေကအတန်ရှည်ကြီးနဲ့အော်ပြီးကျွန်တော်ဖိုးဖိုးရဲ့လက်မောင်းကိုလက်အစုံနဲ့ဖတ်ထားပြီးတော့ပြောလိုက်တယ်။အဖေသူ့ကိုမတတ်ပါနဲ့။ဖိုးဖိုးလက်မောင်းဟာအဖေရင်ခွင်ထဲမှာတဆက်ဆက်တုံပြက်အဖေကသူ့ရဲ့လူတက်နေကြတံမဏိနှလုံးသားပိုင်ရှင်ဖခင်ကြီးကိုမျက်ရည်တွေပြည့်နေတဲ့တနာစပွဲမျက်ဝန်းအစုံနဲ့မော့ကြည့်လိုက်တယ်ဖိုးဖိုးလည်းခေါင်းငုံချလိုက်တယ်ရွာကိုဂျပန်စိန်ပြောင်းနဲ့ပြစ်ခတ်နေတဲ့နားကွဲမတက်အတန်တွေခံမြေကတုတ်ထဲကြံ့ကြံ့ခံတိုက်ပွဲဝင်နေကြတဲ့ရွာသားတွေကိုဂျပန်စစ်တပ်နဲ့ဆွဲနေတဲ့ဆူရှဆူညံတန်တွေဟာလှိုင်းတပိုးပေါ်မှာတဖန်ထန်လာခဲ့ပြန်တယ်အဝေးကစံပြောင်းတော်ထဲမှာလည်းရက်ဆက်ကြမ်းကြုတ်တဲ့ဂျပန်မြင်းတွေရဲ့ဟီတန်တွေမြေသားနဲ့ကိုမြင်းခွာတွေနဲ့နင်းချေလို့ကွဲအပ်လာတဲ့အတန်တွေညီလာပြန်တယ်။ဖိုးဖိုးကအဖေကိုခါထုတ်ပြစ်လိုက်တယ်။ခွေးမသာမင်းကဘာဖြစ်တာလဲ။မင်းမျက်ရည်ကဘသူအတွက်ကျတာလဲ။မင်းအမေအတွက်ကျတာလား။မင်းအဖလောဟန်အတွက်ကျတာလား။မင်းဦးလေးအာဘာတို့အတွက်ကျတာလား။ဖိုးဖိုးကငေါင်ငန်လျက်ဒီလိုခွေးမျိုးအတွက်မင်းကမျက်ရည်ကျရတတယ်လား။သူ့မြင်းကိုမင်းဘရောင်နဲ့တနှက်နဲ့ပဲပြစ်ခဲ့တာမဟုတ်လားကွာ။ဒင်းကပဲမင်းကိုမြင်းခွာနဲ့တက်နှင်းဖို့တရှည်နဲ့တက်ပိုင်းဖို့လှုပ်ခဲ့တာမဟုတ်ဘူးလား။မင်းမျက်ရည်တွေတုတ်လိုက်စမ်းမငါသားရဲ့။လာခဲ့ရော့ဒီမှာတရှည်။ဒင်းကိုပိုင်းလိုက်။အဖေနောက်တလန်းဆုတ်သွားတယ်။မျက်ရည်တွေဖြိုင်ဖြိုင်စီးလာပြီ။လာလေကွာ။ကျုပ်မပိုင်းချင်ဘူးအဖေ။ကျုပ်မပိုင်းချင်ဘူး။တောက်ဖြစ်မရှိတဲ့ကော။ဖိုးဖိုးကအဖေကိုစောင့်ကန်လိုက်တယ်။ကင်တိုသားကိုကင်လျက်ဂျပန်မြင်းစီးတပ်သားနဲ့အကွာအဝေးတစ်ခုရအောင်နောက်တလန်းဆုပ်ပြီးတော့ကင်တိုသားကိုမြှောက်လိုက်တယ်။အဖေရှိမှအလင်းတစ်ပြက်လက်သွားပြီးတဆက်ထဲမှာအမိုက်မှောင်ကျသွားတယ်။ဖို့ဖို့ဒါချက်ကြောင့်ဂျပန်မြင်းစီးတပ်သားအော်ညီးထွက်လာတဲ့ပိုးသားဆွဲဖြဲတဲ့ပမာစိုးထိုင်းထိုင်းအတန်ကြီးကဂျပန်အမြောက်တန်တွေကိုဖုံးအုပ်သွားလို့ကျွန်တော်အဖေနားကွဲမတက်ဖြစ်သွားတဲ့အပြင်ကလေးစားတွေတောင်တုံသွားတယ်။သူပြန်မြင်လာရချိန်မှာရုပ်ဖြောင်းတဲ့ဂျပန်မြင်းစီးတပ်သားနှစ်ပိုင်းပြတ်နေပြီ။သားသွားကဘဲဘက်ပခုံးကနေဝင်ပြီးညာဘက်နန်ချားကနေပြန်ထွက်တယ်။အယောင်အသွေးစုံနေတဲ့ကလေးစားတွေဆိုတာညှိနှံ့ထောင်းထောင်းနဲ့ထွန့်ထွန့်ကိုလူးလို့အဖေဦးတွေလည်းကြုံတက်လာပြီးရင်ကောင်းမေးကိုတက်ဆောင်လို့ပါးစပ်ကနေအရေးစိမ့်တွေပန်းထွက်လာတယ်။အဖေခြာကနေလှည့်ပြေးသွားတယ်။အဖေကဂျပန်မြင်းစီးတပ်သားရဲ့မျက်တောင်ကော့ကော့မျက်လုံးဝိုင်းတွေကိုမကြည့်ဝင်ဘူး။ကင်တိုဓာချက်နဲ့လူခန္ဓာကိုနှစ်ပိုင်းပြတ်သွားတဲ့မြင်ကွင်းကိုသူမျက်စိတည်းမပြတ်မြင်အောင်နေတယ်။ဖိုးဖိုးရဲ့ဓာချက်ကအရာအားလုံးကိုနှစ်ပိုင်းဖြတ်ပစ်လိုက်တဲ့အောင်။ဖိုးဖိုးလည်းနှစ်ပိုင်းပြတ်သွားပြီ။အဖေပြုံးကနေဒီလိုခံစားမိတယ်။လေထဲမှာလွတ်လပ်စွာဝေးပြန်နေတဲ့သွေးနီရောင်ထနေတဲ့ဓာကြီးတစ်လက်ကဖိုးဖိုးကိုဖဖွားကိုအဖလောဟန်ကိုဂျပန်မြင်းစီးတက်သားကိုမြင်းစီးတက်သားရဲ့မိန်းမနဲ့ကလေးကိုဦးလေးအာပါကိုနှဲစရာလူကိုဖန်းညင်အောင်ကိုတီဗီလေးကိုတက်ရေးရှင်ကိုဖရဲသည်ခွဲဟင်းရွက်လီးသလိုအားလုံးနှစ်ချမ်းခုတ်ပိုင်းပြစ်လိုက်တယ်ဖိုးဖိုးကဓာသွားမှာသွေးတမြင့်တန်းနေတဲ့ကင်တိုဓာကြီးကိုလွှင့်ပစ်ပြီးစံပြောင်းပင်တွေကြားထဲရှောက်တိုးနေတဲ့အဖေနောက်ကိုပြေးလိုက်သွားတယ်ဂျပန်မြင့်တက်ကလေးစင်းနှမောင်းပမာတိုက်ခတ်လာပြန်ပြီကျေလောင်တဲ့စိန်ပြောင်းတန်တွေကစံပြောင်းတော်ထဲကနေပြန်တက်လာပြီးတော့ရွာတတိုင်းနောက်ကနေလုတ်တနှက်လုတ်အမြောက်တွေနဲ့ကြံ့ကြံ့ခံခုခံနေကြတဲ့ရွာသားတွေကြားထဲတစောင်းထိုးဆိုင်ကြပေါက်ကွဲသွားတယ်ဖိုးဖိုးကကျွန်တော်အဖေကိုဖမ်းမိတဲ့အခါလေကုတ်ကနေတအားကင်လှုပ်ရင်တုတ်ကွန့်
တော့ကွန်းခွေးမသားလေးယူနေပြီလားမဲတေးချင်လို့လားမဲတေးချင်နေပြီလားအဖေလည်းဖို့ဖို့ရဲ့မာကျောတဲ့လက်ကြီးကိုတအားကုတ်ချင်ရင်ဆူဆူဝါဝါအော်ပြောလိုက်တယ်အဖေကျောက်ကိုခေါ်သွားပါကျောက်ကိုခေါ်သွားပါကျောက်စစ်မတိုက်တော့ဘူးမတိုက်တော့ဘူးအမေကိုကြုံမြင်ရပြီဦးလေးကိုကြုံမြင်ရပြီအဖေကိုကြုံမြင်ရပြီဖို့ဖို့လည်းအဖေပါကိုမညာမတာဖြန်းကနေတစ်ချက်ချလိုက်တယ်ပါရိုက်ချက်ကပြင်းလွန်းလို့အဖေလဲပင်တောင်ပျော့ကျသွားတယ်။ရင်ဘက်ရှိမှခေါင်းတွဲလောင်းကျလျက်ပါဇက်ကနေသွေးစရောတဲ့တရေတွေယိုစီးကျလာတယ်။အခန်းနဲ့ဂျပန်တွေဆုတ်သွားပြီ။ကြီးမားတဲ့ပါလှက်တဲ့အလှညက်ဆက်ကူတစ်ချက်နဲ့တူတဲ့လပြည့်ဝန်းဟာစံပြောင်းထိပ်ဖြားပေါ်မြင့်တက်လာနေတဲ့တလျှောက်လုံးမှာမျက်နှာပြင်သေးကြုံလာပြီးအလင်းရောင်တွေတဖြည်းဖြည်းချင်းထုတ်လွတ်ပေးလာခဲ့တယ်။ဒုက္ခပင်လယ်ဝေခဲ့တဲ့စံပြောင်းတွေဟာလရောင်အောက်မှာထောင်မတ်လျက်စကားမစိုးရံဖန်ရက်ခါမြေသားနှက်ပေါ်ပြုတ်ကျလာတဲ့စံပြောင်းစည်တွေဟာစံပြောင်းတွေရဲ့ကြည်လင်ဝင်းပါတဲ့မျက်ရည်စက်တွေပမာလေတူတဲကညှိအိမ့်အိမ့်အနံ့တွေပြင်းထန်တိတ်သီးလာပြီလူသွေးဟာကျွန်တော်တို့ရွာတောင်ဘက်ကအဲ့ဒီမြေသားနှက်တစ်ပြင်လုံးကိုရွှဲနှက်သွားစေပြီရွာတဲကမီးရောင်ဟာဝမ်ပလွေအမီးလိုတထောင်ထောင်လှုပ်လျက်မကြမကြဆိုသလိုတစ်တုံးမီးကျွမ်းတဲ့မီးပေါက်တံတွေမြည်လျက်ရွာတဲကနေတူးနှံ့တွေလွင့်ပြန်ထွက်လာပြီးစံပြောင်းတော်တဲကသွေးညှိနှံ့နဲ့ရောပြွန်းသွားလို့အသက်ရှူကြက်ဖွဲရာထူးဆန်းတဲ့အနံ့ကြီးတစ်မျိုးဖြစ်ပေါ်လာခဲ့တယ်။ဖို့ဖို့လက်မောင်းကဒံယာဟောင်းရောကဖောက်လာပြန်ပြီ။အနာဝအကွဲလို့မဲညစ်တဲ့ဖြူနှောက်တဲ့သွေးပုတ်ပြေပုတ်တွေစိတ်ထွက်လာတယ်။ဖို့ဖို့ကသူ့ဒံယာကိုဖိတ်သိမ့်ထားပေးဖို့အဖေကိုခိုင်းတယ်အဖေလေဖို့ဖို့လက်မောင်းတန်ရဘေးပတ်လေကညိုမဲဆွဲနေတဲ့အရေပြားကိုအေးဆက်ဆက်လက်ချောင်းကလေးနဲ့ရင်ဖို့သေးထိတ်ဖိညှက်လိုက်တာအမေးနေပမာလေပူပေါင်းတွေတပြွတ်ပြွတ်ထွက်လာတယ်။တန်ရထဲမှာလည်းချင်ဘက်ပမာအနံ့ဆိုးကြီးတစ်မျိုးရှိနေတယ်။အဝေးကတင်းချိုင်းမြေပုံထိပ်မှာမြေဆိုင်နဲ့ဖိထားတဲ့အဝါရောင်ရွှေစက်ကူတရွက်ကိုဖို့ဖို့သွားခွာယူလာခဲ့တယ်။အဖေကလည်းစံပြောင်းနှံ့တွေပေါ်ကနေစားတက်ပါတဲ့အဖြူမှုန့်တွေကိုချစ်ယူပြီးစက်ကူပေါ်တင်ခိုင်းလိုက်တယ်။အဖေလည်းစံပြောင်းမှုန့်တွေတင်ထားတဲ့ရွှေစက်ကူကိုလက်အစုံနဲ့ဖို့ဖို့ရှိကိုတရိုတသေးယူလာပေးတယ်။ဖို့ဖို့ကကြည်စံတထောင်ကိုသွားနဲ့ကြိုက်ဖွင့်အထဲကရမ်းမှုန့်နည်းနည်းသွန်ပြီးအဖြူရောင်စံပြောင်းမှုန့်တွေနဲ့ရောမှွေဆုပ်ချပြီးဒဏ်ရာပေါ်ပတ်မလို့လုံနေတော့အဖေကခတ်တိုးတိုးမေးလိုက်တယ်။အဖေမြေသားနဲ့နည်းနည်းတော့မရောဘူးလား။ဖို့ဖို့လည်းတစ်ချက်စဉ်းစားပြီးတော့မှရောကွာလို့ပြောလိုက်တယ်။အဖေကစံပြောင်းအမြင့်အောက်ကနေမြေသားနှက်တခဲကော်ထုတ်လက်နဲ့ညက်နေအောင်ဆုပ်ချပြီးရွှေစက်ကူပေါ်ဖြူလိုက်တယ်။ဖို့ဖို့ကအဲ့ဒီသုံးမျိုးကိုတမတ်အောင်မှွေပြီးရွှေစက်ကူနဲ့အတူဒံယာပေါ်ကိုရိုက်ချတယ်။အဖေကဖို့ဖို့ရဲ့ရစရာမရှိအောင်ညစ်ပတ်နေတဲ့ပတ်တီးနဲ့ချက်စည်းပေးလိုက်တယ်။အဖေအနာတတသွားပြီလား။အဖေမေးလိုက်တယ်။ဖို့ဖို့ကလက်မောင်းကိုနည်းနည်းလှုပ်ကြည့်ပြီးမှအတော်တတသွားပါပြီ။တို့ကွန်ဒီလိုစေးစွမ်းကောင်းမျိုးကဘလောက်ကြီးတဲ့ဒံယာပဲဖြစ်ဖြစ်ပျောက်အောင်ကုနိုင်စွမ်းနဲ့ကွလို့ပြောတယ်အဖေဟိုတုန်းကသာဒီလိုစေးမျိုးကတ်နိုင်ခဲ့ရင်အမေလည်းတေးမှာမဟုတ်ဘူးပေါ့နော်အဖေမေးတယ်ဟုတ်တယ်တေးမှာမဟုတ်ဘူးဖို့ဖို့ခတ်တိုးတိုးပြောလိုက်တယ်အဖေသာဒီစေးနီးကိုအစောကြီးကတည်းကကြောက်ကိုပြောပြထားခဲ့ရင်ဘလောက်ကောင်းမလဲဗျာအမေဒံယာကသွေးရီဆိုတော့အပြင်ကိုဒလက်ဟောထွက်ကြလာနေခဲ့တာကျုပ်လည်းမြေသားနှက်နဲ့တိတ်တယ်တိတ်တယ်တိတ်ပြီးခဏနေတော့သွေးကထထွက်လာပြန်တယ်အဲ့ဒီတုန်းကသာစံပြောင်းမှုန့်အဖြူနဲ့ရမ်းမှုန့်တွေရောနိုင်ခဲ့ရင်ပြီးပြီဗျာဖို့ဖို့လည်းအဖေရဲ့စကားသံတိုးတိုးကိုနားထောင်ရင်ဒံယာရထားတဲ့လက်နဲ့တနတ်သေးကိုကြည်စံတွေတိတ်ထည့်နေခဲ့တယ်ဂျပန်စိန်ပြောင်းကလည်းရွာတိုင်းအထက်မှာဝါချင်းချင်းရမ်းငွေတွေတလိပ်ပြီးတလိပ်တက်လာအောင်တုံးအောင်စော်နေခဲ့တယ်အဖေရဲ့ဘရောင်းနင်းပစ္စတိုကဂျပန်မြင်းရဲ့ဘိုက်အောက်မှာပြီးနေတယ်ညနေကနောက်ဆုံးအချိန်တိုက်ပွဲမှာအဖေဟာသူ့အရက်လောက်နင်းနီးရှိတဲ့ဂျပန်ကာပိုင်တနတ်တလက်ကိုတရွတ်ဆွဲလာခဲ့တယ်။ဖို့ဖို့ကတော့ဂျာမနီလုံမော်စတာပစ္စတိုကိုပဲဆက်ကင်တယ်။အသက်ကလေးအတော်ရနေပြီဖြစ်တဲ့အဲ့ဒီမော်စတာပစ္စတိုလည်းအဆက်မပြတ်ပြစ်ခတ်မှုကြောင့်တန်ဆုပ်တန်ဖက်တစ်ခုအဖြစ်လျင်မြန်စွာပြောင်းလဲလာခဲ့တယ်။ဖို့ဖို့ရဲ့တနတ်ပြောင်းဟာကွေးကောက်ကောက်နဲ့တစ်ထစ်လောက်တောင်ပိုရှည်ထွက်လာသလားလို့အဖေအောင်းမေးမိတယ်။ရွာထဲမှာမီးဟုံဟုံတောက်နေပေမဲ့စံပြောင်းတော်ထဲမှာတော့အေးချမ်းတည်ငြိမ်တဲ့ညရောင်တစ်မျိုးထွက်ပေါ်မြဲထွက်ပေါ်လာခဲ့တယ်။ညှို့တက်တွေတဖြည်းဖြည်းယုတ်ယော့လာနေတဲ့စံပြောင်းတွေရဲ့ညှိုးနွမ်းတဲ့ဥကောင်းထက်မှာ
ba lu ji gui pui gong la ni la yao ni san ta de. A pei ga ta na gu de yu sui li po po na ga lai la ge de. Lu ta guin gu ba xiao la ro, a ri ga dui wa lu bwa ta ni de mi da na te, tu lu chao dui ne dwa de. Lu de a lao ni ne, san biang a ju a piat dui yo piong li. La yao o ma dui li ga hu de gua di de gua a yang dong li. Mong wa re mien na pao su su li ga bi di bi li. A pit lung a bawaye, now so a kite at tenu go, dot ten shin limp genere. Sam yong bin with egane, now chinde, new new than with jani yadiao. A long bone nema a tashin ne de, lot to a jarry shin ne deyo. A piga, popo go cobby, a tamakon de, yes we yam yurigo, twachi gene. Tabi me, do mochi like the car, popo ye pian nanane, lu a mu ya pianne, genu yam mina jigo miana yalo, pio mezagari, lay down de pian went to arore. A two a ye jee a kite attendima, popo te a pega, a mielulu, boobie, the rigani tete. Two a dree riga, pissing ye a boy yangoda, shed dweeta be, a net jee a tea madweeta da jolly, yau jan sit a dweb, boobie a sim piegera, temaye. Aridonga, popo ye a dree riga, the chet bo mada, ton didine ayon signi dakere. Arid the cheha, mejue nere, yenat kule, pitchempeme, but net jodele, jibian the downle, pitchempeme. The cha a yarigo, tumma mienobu. The cha a tanrigo, tumma jarabu. Popo ye eri yoga, tumho, tu jan cheha, se zu net the zu ja bide noma, ba ludong, bien tan so yuan lagere. Japan pi hog gang to ye doji mien meregani, bido bien la bide nobai, tum yellow soha, camp mamma ya nang lao, nan ne lagere. The cuckoo sai chi lai dane, mi ta tau bi juan nomeo. A pegaro, dilu a dui a corbine saya, nan ne mugo, betoma majan and gebabu. The tongue goya nasa conacune, doka bonzo, jonke ya pita gala. A me duri mi out like gaunega ni pianta la reca, tum yellow soha, lunge boa donga lobe, tawen lo sha, dui we memo, nyasi de me a drain, muso, bion le danese. Tutta tama, lune nanga ye, lune lu a poesi, lune seto ye, sasa mugo, gonzo moe quen and gebu. Tuha, sesore, benji dema, terrestre lepe la ke ya lingaza. Tuye, luce ye lenyaha, esa set tanchaka jaregani, a send the pin, josa topo la ke ya lingaza. Take letu maro, tuye luceha, a kite attent kuma, taupare a lenyan with tolo 90 so in down, eri a lenyaha, 80 esa, quitti quicka ham yube. Nashangi drisan say the mu, yo no bawen nere ham yube. Nashang de three sons say the mu, shon no bawen nere ham yube. Popo ne apiru, luta gwingo, sepe jolla, bammi pide a kama, a pay, mojo biolide. A pay, joke summa shon no boo. Tiro ma popule, sayoboma, lo shamugani, no ta lagere. Duga, a pay la go dwelia, now go say lancho so dwabido, lutui saint tabure, bumu chautui ma jore, nida naboma, tang chalide. Juarega milan danga, Sambian torega a teacher named that muya di grigo, mien pelade. Shui wayang miyang bioga, we lie on nema, do yen lia. Popule, the onlaw tiny pira now, nayan the chepama, now pian lecha lade. A pele, popoye one by boma, gong only a moja bore. Popoye bunuide la jiga, gongo la po bini the lalo, a pay ome mire. Longere se ne joronga, popa yingwen nema, no so negate a pico. A pay, piantri yala mire. Eri longa, late net da pietet duha, bazatego, papa a den tote be lare, wa pio pio no digo, sasso mire. Chen so so, ma down down no digango keta ye, du yene a monse de coot jot de lalo, dule, papa ye a yon we ware minago, da ye gale de gondo, yes set gentle de mielone moji ye, no digango, da a gaite lade. Papa yenda, second eight jon dwabi. Papa Golo, now don't dorago, do delayare. Genanchure a ye de minga, do catwingo, nui tui lo nezire. Papaga, do de mago, pianganate the chest saw tail I bido, do go, don't tope your lady. Do piojabi, pianta tiny car, papa ye, the quam wibama, duene de gendabogani, dow dow janere, duipele ni ye ye rego gien, ye ye majabe, don't leech it on ogere. Papa, na genswa, sasset don't ye, ye ye re bobo jalare. Papa ga tu go wan pa lui ta de tu a phe wan pa lui ne a chen tan bon chin a tu tu be de naung cha ma a phe ti ya la ga tu le ne pye de ne ma be phopho ga phapwa ne chit chai ni de chein ne ma
ဖွဖွားငှားထားတဲ့ကောင်မလေးနတ်မောင်တောက်ပါတဲ့စံကေသာပိုင်ရှင်မဲလွန်းနဲ့လည်းကြိုက်နေခဲ့တဲ့ဖွဖွားကိုအဖေကြိုက်လိုက်တဲ့အချိန်တုန်းကဖွဖွားဟာဖွဖွားရဲ့တဝင်တိုတဲ့တံကိုမခံနိုင်တာနဲ့အိမ်နီးချင်းရွာမှာအိမ်တလုံးဝယ်ပြီးတော့မဲလွန်းကိုအဲ့ဒီမှာပြောင်းပြီးသွားနေခိုင်းနေပြီကျွန်တော်ရဲ့အဲ့ဒီဖွဖွားလေးကလည်းခေသူမဟုတ်ဘူးတဲ့ဗျာဖွဖွားတောင်သူ့ကိုဖြုံရတာတဲ့ဒီအကြောင်းတွေကိုနောင်ကြရင်အခြေအလဲရှင်းပြရအောင်ပါဖဖလေးကကျွန်တော်အတွက်အရေးလေးတယောက်မွေးပေးခဲ့ဘူးတဲ့1938ခုနှစ်မှာကျွန်တော်အရေးလေးကိုဂျပန်စစ်သားကလှန်စွန့်နဲ့ထိုးတက်ပြီးဖဖလေးကိုလည်းဂျပန်စစ်သားတိုက်မတိန်ဝိုင်းကျင်ခဲ့ကြတယ်ဒီအကြောင်းကိုလည်းနောင်ကြအခြေအလဲရှင်းပြရအောင်ပါ